အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ပြိုင်ပွဲကြီးတရားဝင်စတင်နေပြီဖြစ်တဲ့အတွက်ကြောင့် England Premier League မှာဘယ်အသင်းတွေပိုဆွဲကြမလဲဘယ်သူတွေက Top 4 ဝင်ကြမလဲဘယ်သူတွေကဘလို့အခြေအနေရှိကြမလဲဆိုတာကိုပရိသတ်တွေအားလုံးကစိတ်ဝင်စားနေကြတာပါဆိုတော့အခုဗြိတိန်ရဲ့နာမည်ကျော်အားကစားသတင်းဌာနဖြစ်တဲ့ BBC ကနေနာမည်ကျော်ဘောလုံးသမားတွေနဲ့ဖွဲ့စည်းထားတဲ့သူတို့ရဲ့ BBC အားကစားအသင်းမှာပါဝင်ကြတဲ့မေဂျော်ဘောလုံးသမားဟောင်းတွေက2020-21ပြိုင်ပွဲရဲ့ချန်ပီယံဖြစ်နိုင်မဲ့အသင်းတွေချန်ပီယံလိဝင်ခွင့်ရမယ့်အသင်းတွေကိုသူတို့ခံမှန်းသုံးသပ်ထားကြပါတယ်ကျွန်တော်တို့ကြည့်ရမယ်ဆိုရင် BBC ရဲ့ဒီအားကစားသုံးသပ်တဲ့ကျွန်တော်တို့ UK မှာဆိုရင်တော့နံပါတ်1 program လို့ပြောရမယ်Match of the Day ဆိုတဲ့ program မှာပါဝင်သုံးသပ်ကြတဲ့ Iran Wright တို့ Alan Shearer တို့ Jermaine Jenas တို့Rugule တို့ Danny Murphy တို့လိုကစားသမားတွေအများကြီးပါတဲ့အထက်မှာသူတို့စုစုပေါင်း25ယောက်ရှိတယ်သူတို့25ယောက်ကသုံးသပ်ခဲ့ကြရမှာအများဆုံးအားဖြင့်73ယောက်ကလီဗာပူးကိုချန်ပီယံဖြစ်မယ်လို့ပေးထားပြီး17ယောက်ကမန်ချက်စတာစီးတီးကိုချန်ပီယံပေးထားပါတယ်တယောက်သောသူကမန်ချက်စတာယူနိုက်တက်ကိုချန်ပီယံပေးထားပါတယ်အများသောအားဖြင့်ကဒီမန်ချက်စတာစီးတီးလီဗာပူးနဲ့ Chelsea Manchester United ၄သင်းကိုပဲဘယ်လိုပဲချန်ပီယံလိဝင်ခွင့်နေရတယ်ပေးထားပါတယ်ပရိသတ်တွေကရောဘယ်လိုမျိုးဖြစ်ကြမလဲယာတီသက်မှာဘယ်လိုအခြေအနေနဲ့ဘယ်သူတွေချန်ပီယံလိဝင်ခွင့်ရကြမလဲခင်ဗျလာလီဂါထိပ်သီးကလပ် Atletico Madrid ကဘာစီလိုနာအသင်းရဲ့တိုက်စစ်မှု Luis Suarez ကိုခေါ်ဖို့လုပ်နေတယ် Luis Suarez ကအီတလီကိုပြောင်းဖို့အဆင်မပြေပဲဖြစ်ခဲ့ပြီးမှအသင်းမှာဆက်နေရပွဲရှိနေတဲ့အချိန် Atletico Madrid ကသူ့ကိုခေါ်ခြင်းနဲ့ဆိုတော့ Atletico Madrid ကသူ့ကိုခေါ်မယ်ဆိုလဲဒီအလွတ်ပြောင်းရွှေ့ခြင်းဒါမှမဟုတ်ရှင်ပြောင်းရွှေ့ခြင်းအနှဲငယ်နဲ့သူတို့ခေါ်ဖို့ရှိတယ်ဆိုတော့ချိန်ထဲမှာ Edison Cavani ဟာသူတို့ရဲ့နံပါတ်1 target ဖြစ်ပေမဲ့ Luis Suarez ကိုသူတို့ရအောင်ခေါ်ခြင်းနဲ့အဓိကကစပိန်မှာအသားကျပြီးသားဖြစ်တဲ့ကြောင့် Luis Suarez ကိုသူတို့လိုချင်တာပါနောက်တစ်ခုကအခုဘာစီလိုနာအသင်းရဲ့နီးပြ Ronald Koeman ကလက်ရှိနေထားရ Club သင်းဘက်ကဒီမန်ချက်စတာစီးတီးရဲ့နောက်ခံလူ Eric Garcia ကိုခေါ်ယူကြိုးပမ်းနေခြင်းအင်တာမီလန်ရဲ့နောက်ခံလူ Divri ဆိုတဲ့ကစားမဗျအဲ့ကစားမကိုခေါ်ခြင်းနဲ့ဘာစီလိုနာအသင်းအနေနဲ့လက်ရှိကကလပ်က Eric Garcia ကိုခေါ်ဖို့လုပ်နေပေမဲ့ Ronald Koeman လိုချင်တာက Stefan Divri လာမသိဗျကျွန်တော်နာမည်အတန်တွက်အပြည့်စုံတော့တခြားမှတ်မိဗျအဲ့ကစားမကနယ်သာလန်ကစားမဖြစ်တဲ့ကြောင့်နောက်ထပ်နယ်သာလန်ကစားမတယောက်ကိုသူတို့လိုချင်တယ်လက်လောမှာ Memphis Depay တို့တစ်ဖက်က Wijnaldum တို့လိုကစားမတွေကိုလည်းဘာစီလိုနာဘက်ကရအောင်ကြိုးပမ်းနေတယ်အဓိကဒီ Ronald Koeman ကိုတိုင်ဘာစီလိုနာသူ့ရဲ့နယ်သာလန် connection နဲ့သူတို့ခေါ်ဖို့လုပ်နေတာပါချိန်ထဲမှာဘာစီလိုနာအသင်းရဲ့နီးပြ Ronald Koeman ကမက်ဆီအသင်းမှာဆက်နေတာဟာသူ့အတွက်အကောင်းဆုံးအခွင့်အရေးဖြစ်လို့သူ့ရဲ့အကောင်းဆုံးခြေစွမ်းကိုပြန်လည်ရရှိနိုင်လိမ့်မယ်လို့ယုံကြည်ကြောင်းပြောခဲ့ပါတယ်ဆိုတော့မက်ဆီကမန်ချက်စတာစီးတီးကိုပြောင်းဖို့နီးစပ်ခဲ့ပြီးမှအသင်းမှာဆက်နေဖို့ဆုံးဖြတ်ခဲ့တယ်အဲ့ဒီအတွက်ကြောင့်သူ့ရဲ့အကောင်းဆုံးခြေစွမ်းကိုကလပ်သင်းကနေပြန်လည်ရရှိအောင်မယ်လို့မျှော်လင့်ထားပါတယ်ဘာစီလိုနာအသင်းရဲ့တိုက်စစ်မှု Antoine Griezmann ကတော့လက်လက်လျက်ရှိနေတဲ့ကျော်နံပါတ်9နေရာကိုပြန်လည်ဝစ်စင်မှာပါPhilippe Coutinho ဝစ်စင်ခဲ့တဲ့နံပါတ်ကို Griezmann ကပြီးခဲ့နှစ်ကမဝစ်ဘူးကျော်နံပါတ်19မှာဝစ်ခဲ့တာပါအဲ့ဒီနံပါတ်ကိုသူဝစ်စင်ကစားမှာဖြစ်ပါတယ် PSG အသင်းရဲ့တိုက်စစ်မှုနေမာကကိုဗစ်ရောဂါကူးစက်ခံထားရလို့ပြီးခဲ့တဲ့ Lens နဲ့ပွဲစဉ်တွေကိုလွဲချော်ထားတယ်အခုနေမာဟာနောက်တစ်ချိန်ပြန်လဲစစ်ဆေးတဲ့အချိန်မှာကိုဗစ်ရောဂါပျောက်ကင်းသွားပြီဖြစ်လို့သူ့အနေနဲ့လေ့ကျင့်ခန်းပြန်ဆင်းနေပြီဆိုတော့ PSG အသင်းမှာအဓိကကစားမတွေအားလုံးကိုဗစ်ဖြစ်နေလို့ဟိုတနေ့ကပြင်သစ်လိပွဲမှာသူတို့တန်းတက်အသင်းလေးကိုရှုံးလိုက်တဲ့အတွက်ကြောင့် pressure တွေများနေတဲ့အချိန်နေမှာပြန်လဲကစားနိုင်တော့မှာဖြစ်ပါတယ်နောက်တစ်ခုကကစားမတွေကိုဇက်တိုက်ခေါ်နေတဲ့ Everton အသင်းက Valencia ရဲ့တိုက်စစ်မှု Messi Gomez ကိုခေါ်ခြင်းနဲ့ဒီကစားမကဥရုဂွေလေဝေးစီကစားမတကယ့်ကိုအရေးချင်းရှိတဲ့ကစားမလာလီဂါမှာလည်းခြေစွမ်းထက်နေတဲ့ကစားမတယောက်ပြီးပြီးဒီ Everton ကတိုက်စစ်ပိုင်းတွဲခေါ်ခြင်းနဲ့သူ့ရဲ့ပြောင်းရွှေ့ခြင်းကတော့73သန်းနဲ့ရနိုင်တယ်ဒါပေမဲ့ Everton အသင်းနေနဲ့နောက်ထပ်ကစားမတယောက်ကိုအရခေါ်ယူခြင်းနေတာလည်းဖြစ်ပါတယ်နောက် Real Madrid အသင်းရဲ့ကွင်းလင်ကစားမ Luka Modric ကသူ့ရဲ့အသင်းပေါ် Gareth Bale ရဲ့ပြဿနာကိုသူကဂျိုးသားဆုံးပြောလိုက်တာက Gareth Bale နေနဲ့သူဘာဖြစ်ချင်လဲဘာလုပ်ချင်လဲဆိုတာကိုပြက်ပြက်သားသားလုပ်တင်နေပေါ့ကလပ်သင်းဘက်ကရောင်းချတာအေဂျင့်ကပြောတာဒီထက်သူဘာဖြစ်ချင်လဲသူလုပ်ချင်တာကိုလုပ်တင်တယ်လို့ပြောထားတယ်တကယ်တော့ Gareth Bale နဲ့ Modric က Tottenham Hotspur မှာလည်းတူတူလက်ရှိဒီမှာလည်းတူတူပေါ့စုစုပေါင်းသူတို့ဆိုရင်73နှစ်လောက်ရှိပြီသူတို့တွဲကစားလာတာအဲ့ဒါကြောင့်သူ့ရဲ့အသင်းပေါ်ဟောင်းရဲ့ခက်ခဲနေတဲ့အခြေအနေတွေကိုသူနားလည်ပေမဲ့ Gareth Bale တယောက်သူလှုပ်ချင်တာကိုရဲရဲဝံ့ဝံ့ပြက်ပြက်သားသားလှုပ်တင်တယ်ဆိုပြီးပြောထားတယ်နောက်အင်တာမီလန်အသင်းကတော့ဘာစီလိုနာရဲ့ကွင်းလင်ကစားမအာထိုရိုဗီဒါကိုခေါ်ဖို့ကြိုးပမ်းနေချိန်တစ်ဖက်မှာသောမတ်ပါတီကိုလည်းသူတို့ခေါ်ချင်တယ်အတလက်တီကိုမက်ဒရစ်ကရောင်းဖို့ပြင်ဆင်ထားတဲ့သူကိုသောမတ်ပါတီကိုအင်တာကလိုချင်နေတာပါအာဆနယ်အသင်းဘက်ကတော့သောမတ်ပါတီဟာသူတို့ရဲ့အဓိကပြစ်မှတ်ထဲမှာတယောက်အပါဝင်ပါ
ဆိုတော့အာဆနယ်ဘက်ကအပြိုင်အင်တာကလည်းခေါ်ဖို့လုပ်နေပါတယ်ဆိုတော့ဂါနာကွင်းလင်ကစားမကနွေရာသီမှာအန်တိုနီယိုကွန်တေရဲ့အသင်းကိုသွားမှာလားအက်တလက်တီကိုမက်ဒရစ်မှာပဲဆက်ရှိမလားအာဆနယ်မှာသွားမလားဆိုတာကိုတော့စောင့်ကြည့်ရမယ်နေထားပါနောက်အာဆနယ်အသင်းရဲ့နီးပြမီခဲအာတတာကဘာပြောလဲဆိုတော့လက်ရှိရာသီစကန်ဒီဖြစ်ပေမဲ့အောက်တိုဘာ9ရက်နေ့မှာအပြောင်းရွှေ့ဈေးကွက်ပိတ်မှာဖြစ်ပေမဲ့လက်ရှိနေထားရသူ့အနေနဲ့ကစားမတွေကိုဆက်ခေါ်ဖို့ transfer မှာသူတို့အနေနဲ့ဆက်ပြီးလှုပ်ရှားသွားမယ်လို့ဆိုတယ်အာတီတာအနေနဲ့ Hassan Aouar နဲ့ Thomas Partey ကသူတို့ရဲ့အဓိက target ပေါ်ဖြစ်နိုင်ရင် Philippe Coutinho လို့ကစားမမျိုးကိုခေါ်ချင်ပေမဲ့ Coutinho ကိုယ်တိုင်က La Liga မှာဆက်နေဖို့ဆုံးဖြတ်လိုက်တဲ့ကြောင့်သူ့အနေနဲ့ target 2ယောက်ရှိတယ်ဆိုတော့အဲ့ target တွေကိုသူခေါ်ချင်လို့ transfer market မှာသူတို့အနေနဲ့ဆက်ပြီးတော့ရှိနေတာလားဘာလားတော့မသိဘူးဒါပေမဲ့တေးကြတော့ရင်တော့ကနီးပြတယောက်ယာဒူးနေတာဒီအပြောင်းရွှေ့ဈေးကွက်မှာလုတ်ပိုင်ခွင့်မရှိပေမဲ့အခုမန်နေဂျာယာဒူးတိုးသွားပြီးတဲ့ကမီခဲအာတီတာအတွက် transfer market မှာ Nissan Driver အဒူးနဲ့အတူပူးတိုင်းဆောင်ရွက်ခွင့်ရတဲ့အတွက်ကြောင့် Arsenal ရဲ့အပြောင်းရွှေ့ကိုသူကပွင့်ပွင့်လင်းလင်းပြောခဲ့တာပါသူ့အနေနဲ့လူထပ်ဝယ်ဖို့ကြိုးပမ်းအောင်မယ်လို့ပြောပါတယ် Arsenal ရဲ့နီးပြအာတီတာကတိုက်စစ်မှု Alexander Lacazette ဟာကလပ်သစ်မှာပဲဆက်ရှိနေမဲ့အသင်းပြောင်းမှာမဟုတ်ဘူးသူ့ရဲ့နေရာတနေရာရဖို့အတွက်ကိုသူကြိုးပမ်းသွားမယ်လို့ပြောထားတယ်ဆိုတော့ Lacazette ကလည်း Arsenal မှာနောက်ထပ်တရားသီဆက်ရှိဖို့ရှိပါတယ်သူက Arsenal နဲ့2022ခုနှစ်ထိစာချုပ်တက်တန်းကြရှိနေသူပါနောက် Manchester United အသင်းရဲ့ဖော်ပါကတော့လက်ရှိမှာကိုဗစ်ရောဂါကူးစက်ခံထားရလို့အနားယူနေရတယ်လက်ရှိနေထားရသူ့ရဲ့အခြေအနေကမရေရာမသေးကြတဲ့အနေထားကြောင့် Crystal Palace နဲ့ကစားမဲ့ Premier League အဖွင့်ပွဲစဉ်ကိုလွဲချော်ဖို့ရှိတယ်လို့ပြီးသတင်းတွေမှာဖော်ပြထားတယ် United အနေနဲ့ဖော်ပါရဲ့ situation ကိုစောင့်ကြည့်နေတော့မယ်လက်ရှိနေထားရသူ့ရဲ့အခြေအနေကဒီ14ရက်နားရမယ်ဆိုတော့ Manchester United ကသူ့ကိုအဖွင့်ပွဲမှာလွဲချော်သွားပွဲရှိနေတာပါအတွင်းသတင်းတွေရ United ဟာဒီဂျေဒန်ဆန်ချိုကိုခေါ်ယူနိုင်ဖို့အရန်ကိုနီးစပ်နေပြီးမကြာမီချင်းတွေမှာခေါ်ယူမယ်တချို့ report တွေမှာဆိုရင် Crystal Palace နဲ့ Bournemouth မတိုင်မီမှာဆန်ချိုကိုအရခေါ်ယူမယ်လို့ပြောထားတယ်ဆိုတာက Palace နဲ့ပွဲမှာပါဆန်ချိုကိုသုံးဖို့ပြင်ဆင်ထားတယ်လို့ပြောထားတယ်သူသဖြင့် Norway Channel Frederick ဆိုတဲ့တယောက်က social ကိုနိုင်ပြောထားတာက Crystal Palace နဲ့ပွဲမှာဂျေဒန်ဆန်ချိုကိုသုံးဖို့အတွက်သူတို့ယာယီထားတယ်ပြစ်မှတ်ထားတဲ့အတွက်ကြောင့်ပြောင်းရွှေ့ကို Palace နဲ့မတိုင်ပင်ပါပဲအပိသက်လုပ်ဖို့သူတို့ယုံကြည်နေလို့ပြောထားတယ် United ရဲ့နီးပြဒီ social ကတော့နွေရာသီဈေးကွက်ကအောက်တိုဘာလအထိကြံသေးတဲ့အတွက်သူတို့အနေနဲ့ဈေးကွက်တွေမှာလှုပ်ရှားမှုတွေရှိမယ်ကစားမနောက်ထပ်2ယောက်နဲ့3ယောက်လောက်ကိုသူတို့အရခေါ်ယူဖို့ကြိုးပမ်းနေတယ်ဆိုပြီးဆက်ပြောထားပါတယ်အချိန်ထဲမှာပဲ Tottenham Hotspur ကလည်းနာပိုလီရဲ့တိုက်စစ်မှုမီလစ်ကိုခေါ်ဖို့ကြိုးပမ်းနေပေမဲ့နာပိုလီဘက်ကယူရိုတန်း30ပေါင်28တန်းကျော်28တန်းလောက်တောင်းဆိုထားတဲ့ကြောင့်အရန်ကိုခက်ခဲနေတယ်စပါအနေနဲ့နွေရာသီမှာငွေမသုံးနိုင်တဲ့အတွက်ကြောင့်သူတို့တောင်းဆိုထားတဲ့ပြောင်းရွှေ့ကြီးကိုပေးဖို့ခက်ခဲပေမဲ့နာပိုလီဘက်ကတော့အဲ့ဒီဂျေမှာမရရင်မရောင်းဘူးလို့ပြောထားတယ်ဆိုတော့ Tottenham Hotspur ဘက်ကပြောင်းရွှေ့ကြီးတချို့နဲ့အပိုစုကြီးခက်များများနဲ့ကန်လန်ပိုရှိတယ်ဒါပေမဲ့ Spa ရဲ့နီးပြမော်ရီညိုကတော့နွေရာသီဈေးကွက်မပိတ်ခင်မှာသူ့အသင်းနဲ့မဖြစ်ပင်နဲ့အရန်တိုက်စစ်မှုတယောက်တေချာပေါက်ရဖို့အတွက်သူယုံကြည်ထားတာလည်းဖြစ်ပါတယ် Spa ကအခုမီလစ်ကိုခေါ်ဖို့ကြိုးပမ်းမှုခက်ခဲနေချေတိုက်စစ်မှုတယောက်ကိုတော့သူတို့ခေါ်လိုက်ပါပြီအဲ့ဒါကတော့ American ရဲ့တိုက်စစ်မှု Alex Morgan မှာ Tottenham Hotspur ရဲ့အမျိုးသမီးအသင်းမှာ Alex Morgan ကအငှားလာကစားမှာဖြစ်ပါတယ်သူ့ရဲ့ကလပ်က Orlando ပါ Major League ပွဲတွေမကစားသေးတဲ့အချိန်မှာ American ကကစားမတွေတော်တော်များများကအင်္ဂလန်ကိုပြောင်းနေကြတယ် Manchester United ဆိုရင် American ကကစားမ2ယောက်ကိုခေါ်ထားတယ်ဒီလိုပဲကစားမတွေတော်တော်များများခေါ်တဲ့အချိန် Spurs က32နှစ်အရွယ်ရှိတဲ့မျိုးသမီး Superstar ဘောလုံးသမား Alex Morgan ကိုခေါ်ယူလိုက်ပြီးကာလာတူစာချုပ်နဲ့ခေါ်ထားပါတယ်နောက်တစ်ခုကတော့အခု Chelsea အသင်းက Rams အသင်းရဲ့ဂိုးသမား Mandy ကိုခေါ်ယူဖို့သဘောတူညီမှုရသွားပါပြီ Chelsea ကနောက်ဆုံးကမ်းလှမ်းတဲ့ကမ်းလှမ်းမှုကို Rams ကိုယ်တိုင်ကလက်ခံခဲ့ပြီးဒီရက်အတွင်းမှာပဲ Mandy ဟာလန်ဒန်ထိလာပြီးဆေးစစ်မှုပြုလုပ်မယ်တရက်2ရက်အတွင်းမှာအပြောင်းရွှေ့ကအပြီးသတ်မယ်လို့ပြောထားပါတယ်ဆိုတော့ Brighton နဲ့ပွဲတော်မသေးကြဘူးဒါပေမဲ့နောက်ပွဲစဉ်ကတော့သေချာပေါက်ပါမယ်ဆိုတော့ Mandy ဟာ Chelsea အသင်းရဲ့နံပါတ်1ဂိုးသမားဖြစ်မှာပါဆိုတော့ Chelsea ဘက်ကအဲ့ဂိုးသမားအတွက်ကိုပေါင်တန်း30လောက်ထိသုံးရတယ်ဆိုပြီး report တွေမှာတော့ဖော်ပြထားတယ်ဒါအပြင် Chelsea ဟာသူတို့ရဲ့ကွင်းလင်ကစားမှာ N'Golo Kante ကိုရောင်းချဖို့ဆုံးဖြတ်ထားတယ်ရောင်းချဖို့ဆုံးဖြတ်ထားတဲ့အခါမှာ Inter Milan ကိုဝယ်ချင်လို့ရှိရင်ယူရို80နဲ့80ကြားပေးရမယ်လို့ပြောထားတယ်ဆိုတော့ Kante ကိုသူတို့ရောင်းချဖို့စဉ်းစားထားပြီးသားမှာ Inter ဘက်က Christian Eriksen ရဲ့ Brozovic ရဲ့ကစားမ2ယောက်အလိုက်ပေးပြီးကမ်းလှမ်းတယ်ဒါပေမဲ့ Chelsea ကငွေသားကြီးပဲလိုချင်တယ်ဒါကြောင့် Chelsea အနေနဲ့သူတို့ကိုကမ်းလှမ်းမဲ့ငွေသားကမ်းလှမ်းမှုတိုင်းကိုလက်ခံသွားမယ်
Manchester United ကလည်းကန်ဒီကိုလိုချင်တဲ့အချိန်ဘာကြောင့် Chelsea ဘက်ကဘုတ်ဖွဲ့ကကန်ဒီလိုကစားမမျိုးကိုထုတ်ဖို့စဉ်းစားလဲဆိုတော့ကျွန်တော်တို့နားမလည်ဘူးဒါပေမဲ့ Chelsea ကပြောင်းရွှေ့ကြီးတန်း80နဲ့တန်း80ကြာရရင်ရောက်မယ်လို့ပြောထားတယ်နောက်လီဗာပူးအသင်းကတော့လူငယ်ကိုသမားတယောက်ကိုခေါ်လိုက်ပြီး Brazil Club Fluminense ကဒီ Marcelo ဆိုတဲ့ကစားမလေးပါအသက်18နှစ်ပဲရှိတယ်လီဗာပူးကအဲ့ကိုသမားအတွက်ယူရို1တန်းပေးရတယ်အပူစုကြီးအနေနဲ့နောက်ထပ်1တန်းထပ်ပေးရဖို့ရှိတယ်ဒါအပြင်လီဗာပူးအနေနဲ့အဲ့ကိုသမားလေးကိုရောင်းချမယ်ဆိုရင်အဲ့ရောင်းချငွေရဲ့25ရာခိုင်နှုန်းကိုလီဗာပူးဘက်ကပေးရမယ်ဒါလီဗာပူးအနေနဲ့ကစားမတယောက်ကိုခေါ်ထားတာပါရာဂန်ကလော့အနေနဲ့လူရဒီမှာသူတို့လိုချင်တဲ့ကစားမတွေကိုမရပါမဲ့ထီယာကိုရဲ့အပြောင်းရွှေ့ကိုအမြန်ဆုံးအဆုံးသတ်နိုင်လိမ့်မယ်လို့ပြောထားတယ်ကလပ်တင်ဘက်က officially မကြေညာသေးပေမဲ့ဂျာမန်သတင်းတွေရရောတကယ် Britain သတင်းတွေမှာတော့ထီယာကိုနဲ့လီဗာပူးကြားမှာပုံကိုရေးဆိုင်ရာသဘောတူညီမှုရပြီးပြောင်းရွှေ့ကြေးကလည်း28တန်းကျော်နဲ့သဘောတူထားတယ်ဒီပြောင်းရွှေ့ကမကြခင်ပြီးသက်မဲ့လန်ဒန်ကိုလာပြီးဆေးစစ်မှုပြုလုပ်မယ်ဆိုပြီးပြောထားတယ်လီဗာပူးရဲ့ကစားမဟောင်းတွေကတော့ဒီပြောင်းရွှေ့နဲ့ပတ်သက်ပြီးယာဂန်ကလော့အပေါ်ချီးကျူးမှုတွေပြုလုပ်နေကြတယ်နောက် West Brom တင်ကတော့သူတို့ရဲ့နီးပြစလာမန်ဗီလီကပရီးမီးယားလိရဲ့အတွေ့အကြုံရှိတဲ့နောက်ခံလူအီဗန်နိုဘစ်ကိုခေါ်ဖို့သဘောတူညီမှုရပြီဆိုတော့အီဗန်နိုဘစ်ကဇင်းနစ်ကနေအသင်းလက်မှတ်ဖြစ်ပြီးကြတဲ့ကအသင်းပြောင်းဖို့လုပ်နေတဲ့အချိန်ပရီးမီးယားလိကသူ့ကိုပြန်ခေါ်နိုင်လို့အီဗန်နိုဘစ်ကိုဒီ West Brom တင်မှာတွေ့ရတော့မှာဖြစ်ပါတယ်။နောက် Manchester City ကသူတို့ရဲ့ဂိုးသမား Muric ပေါ့ဒီ Muric ကရက်အမြင့်ကြီးပဲရှိတယ် City ရဲ့အရန်ဂိုးသမား City မှာကာလာတစ်လျှောက်လုံးမှာသူ9ပွဲပဲကစားခွင့်ရထားတယ်။အဲ့ဂိုးသမားလေးကို Manchester City ကသူတို့ပိုင်ရှင်ပဲဘိုင်းနဲ့ပိန်က Girona အသင်းကိုအငှားချမယ်။ဆိုတော့အဲ့အသင်းမှာသူကစားသွားမယ်။ Manchester City တို့တော့သူ့ကိုထပ်ပြီးအငှားချပြီးတော့အဲ့အသင်းကိုသူတို့ပို့လိုက်ပြီးနောက် City ကအခုလောလောဆယ်မှာနောက်ထပ်လူငယ်ကစားမတစ်ယောက်ဆုံးရှုံးသွားဖို့ရှိတယ်။အဲ့ကစားမက McNeil ပေါ့လူငယ်ကစားမ City အသင်းမှာတကယ်ကိုဂိုးမရှင်ဖြစ်အရန်ကိုနာမည်ကြီးနေတဲ့လူငယ်ကစားမလေးကလွန်ခဲ့တဲ့6နှစ်တုန်းကသူကတကယ်တော့ Manchester United ကစားမ Manchester United ကနေ Man City ကိုပြောင်းလာတယ် Man City မှာတကယ်ခြေစွမ်းပြရင်လူငယ်မှာအရန်ကောင်းတဲ့ခါမှာ United ကသူ့ကိုခေါ်လိုက်ပြီး Man City တင်တဲ့သူ့ကစားမကိုစာချုပ်တစ်ချုပ်ဆိုဖို့ကြိုးပမ်းပေမဲ့စာချုပ်တစ်ကိုညှင်းဆန်ပြီးတော့ပြိုင်ဘက် United ကိုပြောင်းသွားပြီးပေါင်9သိန်းခွဲပဲပေးရတယ်တကယ်လို့အဲ့ပြောင်းရွှေ့ခြင်းမှာဒီတက်ပိုခြေစွမ်းပြမယ်ဆိုရင်ပေါင်1.35တန်းထိပေးရမယ်သဘောတူညီမှုလဲထည့်သွင်းထားတယ်။နောက်ဘိုင်မြူနစ်အသင်းကတော့အာလဘာကိုသူတို့အနေနဲ့ဆက်ပြီးဆွေးနွေးနေစေအာလဘာတောင်းဆိုထားတဲ့ယူရို30ကိုတော့မပေးဘူး။သူတို့ပေးထားတဲ့ယူရို15တန်းကိုလည်းအာလဘာကသဘောမတူတော့သူတို့အနေနဲ့18တန်းလောက်ထိတိုးပေးဖို့စဉ်းစားထားတယ်။ဆိုတော့ဒါပေမဲ့အာလဘာကရောတီယာဂိုအကန်ထာရာနဲ့အတူ2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးမှာပါ။သူတို့ဘိုင်ယန်ဘက်ကနောက်ခံလူကိုအပိသက်စာချုပ်ချုပ်နိုင်မှုသူတို့ဘက်ကယုံကြည်နေတဲ့အထူးသဖြင့်အသင်းကောင်းဆောင်မန်ဝဲနော်ရအပါဝင်အဓိကကစားမတွေကိုဘိုင်ယန်ကကောင်းကောင်းထိမ့်သိမ့်နိုင်တဲ့အတွက်အာလဘာကိုပါထိမ့်သိမ့်နိုင်ဖို့ဒီသူတို့ယုံကြည်လျက်ရှိနေပါတယ်ဆိုတော့ဒါကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ